မြန်မာနိုင်ငံမှာအနာဒင်းစီအုပ်စုရဲ့အောက်ခြေအရာရှိစစ်တီတွေနဲ့သူတို့ရဲ့လောက်ခံစစ်သားတွေ啊ကျေးရွာတွေကိုမိရှို့တာနဲ့ပြည်သူတွေကိုနှိပ်စက်တက်ဖြတ်တာတွေကျူးလွန်နေကြပါတယ်။ဒါ့အပြင်အမျိုးသမီးတွေကိုလည်းအကြမ်းဖက်ဆော်ကားတာတွေရှိပါတယ်။ဒါကြောင့်အကြမ်းဖက်စစ်သားတွေကိုတော်လှန်ရေးပြည်မအရေးယူတာထက်လက်ရှိမှာစေရေးရအရေးယူတာကအကောင်းဆုံးနည်းလမ်းပါလို့ဥပရေရေးကကြွမ်းကျင်သူတွေကသုံးသတ်ကြပါတယ်။အကောင်းဆုံးကတော့အခုလောလောဆယ်မှာကို PDF တိနဲ့ NUG တိနဲ့ပေါင်းပြီးတော့အဲဒီကောင်းလေးလိုက်တုံ့ပြန်ပြစ်တာ သုံးပင်နဲ့အနည်းကောင်းတွေအနားနံမယ်သိုးထွက်တဲ့ကောင်တွေသတ်ပြတဲ့ဈေးတွေနဲ့ပဲကျွန်တော်တို့ကလောဆေးအပြည့်ရှိမှပဲခမရဒေါ်လာရင်းပြီးပါဆိုတာအားလုံးကအတူတူနဲ့အညီတူနဲ့စက်တရာတော့မလုပ်ရတော့ကြားထဲမှာအေးယူရင်ခတဲ့အဲ့လောက်ဒေါ်လာရင်းကာလမတော်လာရင်းကာလဤရည်နဲ့ရှင်းပြတဲ့ဤတွေအားပေးအားပေးရမယ်အဲ့ဒီဟာပဲတို့ရမယ် အကြံဖက် SEO ဆုရဲ့ကျွလွတ်မှုတွေကိုဒေတာခံတွေနဲ့တော်လင်အင်အားစုတွေကတသက်တည်းထောက်ထားရိယူထားဖို့ကိုလဲစီရီယံဘိုကြီးလင်းထအောင်ကအကြံပေးလိုက်ပါတယ်စစ်တပ်ကသူတို့ရဲ့လုံရက်တွေကဒီလိုနီးပညာအကောင်နဲ့အချိန်မှာဘောเนาะဘယ်သူမှမတိနိုင်အောင်ဆိုပြီးတော့လုံနေကြလာလာဆိုတော့အမှန်ဆုံးပြောရဲတိတယ် ဒီရက်ကိုလုတ်ကြတာသူတို့ကဘာလဲဆိုတော့အဲသူတို့လုတ်ကုန်ကြိမ်ုံတွေနိုင်ငံတကာမီဒီယာဆာမျက်နာတွေတခြားနေရာတွေရောက်တယ်ဒါပေမဲ့နိုင်ငံတကာကလည်းသူထိရောက်တဲ့အကူကြီးပြည်သူတွေမပေးပါဘူးငါတို့ထိန်းချုပ်လို့ရပါတယ်ဆိုပြီးတော့အဲ့လိုပုံစံနဲ့လုတ်ကြတာဗျဓာတ်တို့အေးအေးယူလို့ရကြတယ်ဘာမှမရှိဘူးဘာလို့လဲဆိုတော့ငါတို့နိုင်ငံမှာငါတို့ရဲ့အဲနိုင်ငံအန္တရာယ်ငါတို့စစ်တပ်ကထိန်းချုပ်ထားတာဘာပြောဒီစကောင်းဆောင်တွေကိုယ်တိုင်ကဒီလိုလှုပ်ရက်ဒီကြိုးလုံတာကိုဖုံးကွယ်ပေးတယ်အဲ့ဒါဟိုပေါ့နော်ငါတို့ကောင်းဆောင်တွေကငါတို့ကိုကာပါပေးတယ် အတော်ရွေးယူမှလည်းမဟုတ်ဘူးဆိုပြီးတော့အဲ့လိုမျိုးဖြစ်နေတာဗျဆေယုစုကသူတို့ရဲ့မှတ်တမ်းတွေကိုမီးရှို့ဖျက်ဆီးတာတွေလည်းရှိတယ်လို့စီဒီယန်စစ်သားတွေကပြောပါတယ်။ဒါကြောင့်တက်တွင်းကဓမ္မဘတ်တော်သားတွေအနေနဲ့နှင်းစင်စစ်စင်ရေအစီရင်ခံစာတွေ၊ဂျီနန်းတွေနဲ့အခြားသောတက်တဲ့တွေကိုပြုစုထိန်းသိမ်းပေးကြဖို့စီဒီယန်ဗိုလ်ကြီးလင်းထောက်အောင်ကမြေတားရက်ခံလိုက်ပါတယ်။